တောင်းဝင်ရတော့ပြောတယ်ပထမဆုံးကိုရွေးချက်လိုက်တယ်ပထမဆုံးတောင်းတဲ့အောင်တော့တော်တော်လေးပြောရဲအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့တတွဲမှာကျောင်းလျှောက်ရင်းနဲ့အောင်သွားတဲ့အကြောင်းသူလေးကိုအားလုံးပုဒ်တရရစရာအကြောင်းအရာလေးတွေနဲ့မိခွန်းလေးတွေမေးပြီးတော့ညဝေခွင့်ပြုပါရှင်ညီမလေးမင်္ဂလာပါရှင်တတွင်းကိုဘယ်လိုကနေတည်ပြီးတော့လာပြီးတော့ကျောင်းလျှောက်ဖြစ်သွားတာလဲဆိုတာလေးသိပြစေတစ်တော့ကနေကိုရီးယားမှာရှိရမာရီယာကသူ့ရဲ့မိဘတွေကိုလေဗီဇာနဲ့ခေါ်တာဟုတ်ကဲ့ဗီဇာအောင်လာတွေ့ပြီးတော့အဲ့တော့ကျောင်းလေးအဖြစ်တဲ့အခါမှာလဲပေါ့နော်အမားတို့စာရွက်စာတမ်းစပြီးတော့ပြင်ဆင်ရတာရှိတယ်ညီမရဲ့ပြင်ဆင်ရတာရှိတဲ့အခါမှာဘယ်စာရွက်စာတမ်းလေးတွေကိုအဓိကထားပြီးတော့ပြင်ဆင်ခဲ့ရလဲဘာလေးတွေကကြိုတင်ပြင်ဆင်ထားဖို့လိုအပ်လဲဆိုတာလေးတွေလည်းခြားသူလေးတွေဘုဒ္ဓရရအောင်ပြောပြပေးပါအောင်ရှင်ရှိုးမန်နီကလိုက်ပြီးတော့ပညာရေးအချက်လက်တွေကိုကြိုတင်ပြင်ဆင်ထားတာကောဒီ training ကို one stop service နဲ့ပဲအပ်ခဲ့တာလား one stop service ကျောင်းထုတ်တဲ့ချိန်တွင်းမှာပေါ့နော်ဒီ note ပြန်ရတာဒီမိုဖာတုံးတွေစီးတွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ရှိခဲ့မယ်အဲ့ဒါတွေအတွက်ကရောဒါသွားလာခဲ့ရတာလေးတွေအခြားလူတွေဘူးတက်တက်လေးရအောင်ပြောပြပေးပါအောင်ရှင့်ဟုတ်လူဒီလဲတတွင်းရပဲကုန်ပြန်ပြီးတယ်အမူဖောင်ဝင်လို့ရှိရင်လည်းရှင်းမလိုက်ဆောက်ပြီးတယ်အကြောင်းလျှောက်ခဲ့ရလဲရှင့်ဆောင်းမွန်တယ်မှာကိုသွားပြီးတော့ interview ဖြေတဲ့အချိန်မှာလည်းဒါတတွင်းကနေပြီးတော့နောက်ကလိုက်ဆောင်ပေးလိုက်တယ်ပေါ့နော်interview ဖြေတာနဲ့ဒီကျောင်းဝင်ဝင်ရတာနဲ့ဆိုလို့ရှိရင်ညီမလေးရဲ့အတွေ့အကြုံတွေအပျော်လေးတွေမျှဝေပေးပါဦးရအောင်ဆောက်တာတော့ Google မတက်ခင်တော့ဆောက်လိုက်ရတယ် Google ကတောက်လေးဖြူရပြီးတော့ဖြေလို့ပြီးတော့မနက်ခင်းဖြေလို့ညနေခင်းပိုင်းကျတော့ဖြေတန်းသိရတယ်အဲ့ interview ဖြေတဲ့အချိန်အတွင်းမှာရောဘယ်လိုမျိုးလေးတွေပြင်ဆင်မှုတွေလုပ်ခဲ့ရလဲဇာကီဆိုကဲဒီဘပိုင်ဆိုင်မှုလုပ်ငန်းပိုင်ဆိုင်တွေတခြားပြင်ဆင်ခဲ့ရတယ်ဖြေရဲ့မိကွန်းလေးတွေအနေနဲ့ရောတတွင်းကနေပြီးတော့ train ပေးတာလေးရောရှိလားညီမလေး train ပေးရရှင်ဆုံးမီတင်နဲ့ဆုံးမီတင်နဲ့ train ခဲ့တယ်ပေါ့ဝင်ရသွားပြီးတဲ့အချိန်မှာညီမလေးအနေနဲ့ဒါ visa ဆက်လျှောက်ရတယ်ပေါ့နော်စမ်းမုန်းကိုညီမလေးရလျှောက်ခဲ့တာကဘာ visa လေးနဲ့လျှောက်ခဲ့တာလဲရှင်D41 visa နဲ့လျှောက်ခဲ့တဲ့အခါမှာညီမလေးကထပ်ပြီးတော့ညီမလေးအနေနဲ့ဒီ visa အတွက်ကိုထပ်ကြိုးပမ်းရတယ်အဲ့ဒီအချိန်မှာ visa ကလည်းအခုအောင်သွားပြီ visa အောင်ဖို့အတွက်ဆိုရင်ရောထပ်ပြီးတော့ပြင်ဆင်ထားရတာလေးရှိလားဂျမနီအပရိဖိုင်ပြန်ပြင်ဆင်ရတယ်ညီမလေးရဲ့ရင်ထဲကအကြောင်းဝင်ခွင့်ရသွားတဲ့အချိန်အခု visa လည်းရသွားတဲ့အချိန်မှာညီမလေးရဲ့ရင်ထဲကအပျော်တွေပြီးတော့ကိုရီးယားမှာသွားပြီးတော့ကျောင်းသွားတက်ရတော့မယ်ဆိုတော့စိတ်လှုပ်ရှားမှုတွေကိုအားလုံးသိအောင်မျှဝေပေးပါအောင်ရှင်အဝင်ရသွားတော့ပြောတယ်ပထမဆုံးကိုရွေးချက်လိုက်တယ်ပထမဆုံးတောင်းတဲ့အောင်တော့တော်တော်လေးပြောရဲဟုတ်လိုမျိုးဖြေချပေးတဲ့အတွက်ညီမလေးကိုအများကြီးကျေးဇူးတင်ပါတယ်ညီမလေးလည်းဒီမှန်ချက်ပန်းနိုင်တွေကိုအမြန်ဆုံးပေါ့နော်ချောချောမွေ့မွေ့နဲ့အကောင့်ထဲပေါ်နိုင်ပါစေလို့တတွင်းမိသားစုကနေပြီးတော့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်ကျေးဇူးများပါတယ်